เช่นเนี้ยมันจะเชื่อบ่เนาะมีดีลูกสาวลูกชายเนี้ยวัฒนาปาร์เรลูกเลยคือเด้อพี่ก็บ่เนาะมีดีลูกมาเลยมีมินามิมาห้องมินามิสูบอยู่อ่ะไอ้ลูกนามเอี้ยชักก่อนเลยตู้ไอเดนตู้เตียวสาวนาเลยตู้บ่จ้าไล่ตาตู้อ่ะเบเกอรี่ดาเนี่ยพี่ๆไล่ไล่ตาโดยหาမျိုးนี้จ้าขึ้นเลยบ่เนาะปริตติอารมณ์ไอ้ลูกอารมณ์อ่ะเนี่ยไปแล้วมีเฮ้ตู้เตียวสาวนาเลยอ่ะไม้ไล่ตามีย้ายอ่ะสูบไปใจมาไม่ห่อเตียวสาวมูเนี่ยอะยังไม่ได้ดีกรีเตอร์เนี่ยแหละอะยังไล่ได้ဆိုတော့หาမျိုးလေးပေါ့အဲ့လိုလေးจ้าခြင်းပေါ့ခက်ကဲမင်္ဂလာပါရှင်ဟုတ်မြောက်ဒီတခါရန်ကုန်မြို့ပြလေးဟိုပိုစတာစပြီးတင်နေရနေညရန်သဘောကြရဲ့ပြီးတော့ဟိုညရန်နေသာကြရဲ့မမှုလဲပါတယ်ပြီးတော့ဟာဟိုကိုလူမင်းလဲပါတယ်ပေါ့နော်အဲ့ဒီအတွက်ကိုအခု trailer ထွက်လာတယ်ပြီးတော့အဲ့လိုတရားလေးလည်းထွက်လာချင်တော့ပုံပြီးစိတ်ဝင်စားပါရုပ်ရှင်ကြည့်နေရတယ်မတူဘူးပေါ့နော်တကယ်လက်တွေ့အပြင် real life ကိုကြည့်နေရတဲ့ပုံစံဆိုတော့ပို့ပြီးတော့သဘောကျတယ်ရှင်းတော့ဒီလိုကားမျိုးလေးဆိုလေညတကယ်အရင်သဘောကျတယ်ဟိုညအရင် favorite ထဲမှာခြားဒီလို horror တွေပါတယ်ဒီလို action ကားပုံစံပေါ့နော်အဲ့လိုကားတွေပါတယ်ည drama တွေပါတယ်တောင်တိတ်ပြီးကြည့်ပြတဲ့တည်းမပါဘူးပေါ့နော်ဒါမဲ့လည်းဒီလိုကားပို့ပြီးတော့သဘောကျပို့ပြီးကြည့်ချင်လို့လာတာပါဟုတ်မမိုးကြတော့မြဒီပေါ့နော်ဟိုအရင်နဲ့သဘောကျတယ်မမိုးရဲ့ပုံစံလေးဟိုဘယ်လိုပြအရန်လာတဲ့အမျိုးသမီးတယောက်ဖြစ်တဲ့အပြင်ဟိုပရိုဂျူဆာလည်းဖြစ်တယ်မင်းသမီးလည်းဖြစ်တယ်နိုင်ငံတိုင်းမှာရှားတယ်ပေါ့နော်အဲမြတော့ဒီလိုပရိုဂျူဆာမင်းသမီးဆိုတာလေတခြားနိုင်ငံတွေမှာပဲကြားဘူးတာအနောက်နိုင်ငံတွေမှာပဲကြားဘူးတာပေါ့နော်အဲမြန်မာနိုင်ငံမှာဒီလိုအမျိုးသမီးတယောက်ရှိရဲ့ဆိုတာတကယ်သဘောကျတယ်ဟုတ်နိုင်ငံတော့ကဲတဘောကြတော့ဟိုသူသူပုံစံလေးနဲ့ဘယ်လိုပြောမလဲသူသူစိတ်လေးကိုတဘောကြတာပေါ့နော်ဟိုအရန်ရိုးရှင်းတယ်အရန်လဲလာတယ်ဟိုဘယ်လိုလဲတသိမ့်သိမ့်ကြည့်ခံတယ်ပေါ့ဟုတ်ဘယ်လိုကြည့်ရတဘောကြညလေအဲ့လိုမိန်းကလေးဆိုရင်ကြိုက်တာပေါ့နော်သူတို့အဲ့လိုတသိမ့်သိမ့်ကြည့်နေရတာကိုကြိုက်တာအဲ့လိုမျိုးလေးညရောက်ဖို့ပေါ့တော့ဟိုဆိုမှန်အောင်ကြည့်ဘူးညဒါကတော့အရင်ကအရင်မှတ်ချက်ရှိရပါတော့။ညဒီလှုပ်ရှားလှုပ်တာအရင်ညဝတ္တနာပါတဲ့လှုပ်လေးဖြစ်တယ်။အဲပြီးတော့ပေါ့နော်ညဟိုဒီလှုပ်မှလည်းညမင်းသမီးမဟုတ်မင်းသမီးဆိုပြီးတော့အဲ့လိုနာမည်ကြီးဖြတ်ကိုလေသူ့အိုက်တင်သူ့တယောက်ဆောင်တာလေးကိုသဘောကျလိုက်တာ။သူကဘယ်ကရက်တာနဲ့ဖြစ်ဖြစ်လိုက်လိုက်တာဆိုတဲ့ဟာမျိုးလေးကြားချင်တယ်ပေါ့နော်။အဲပြိတ္တိအားလုံးအဲ့လိုအားလုံးကနေပြီးတော့ညဟဲ့သူ့တယောက်ဆောင်တာလေးကမိုက်လိုက်တာ။ညညညာဆိုပြီးကြိုက်မှမဟုတ်ဘူး။သူရဲ့တယောက်ဆောင်မှုလေးကအရင်မိုက်တယ်ဒီကရက်တာနဲ့လည်းအရင်လိုက်တယ်ဆိုတော့ဟာမျိုးလေးပေါ့အဲ့လိုလေးကြားချင်ပါဘူး။လောကဖန်ဆားနိုင်မှသိကြတယ်။မျာတို့ရုပ်ရှင်ကိုရုပ်ရှင်ကြည့်နေရတယ်မတူပါအောင်ဖြစ်မှာပါ။ဒါကလေရုပ်ရှင်တကားကိုမျာတို့ရုပ်ရှင်ဆိုရင်တချို့ဆိုအရှင်ကားဆိုဒါကရုပ်ရှင်ပဲ။ဒါအပြင်မှာတကယ်ဟိုရှိတာမရှိတဲ့ပုံစံတွေရိုက်ကြတာပေါ့နော်။ဒါပေမဲ့လေမျာတို့ဒီကားကိုကြည့်ပြီးဆိုတကယ် real life ကိုကြည့်နေရတယ်လို့တကယ်ဟိုအပြင်မှာဖြစ်နေတဲ့လူမျိုးကိုကြည့်ရမှာပေါ့နော်အဲ့လိုမျိုးဆိုတော့တကယ်မိုက်ပါတယ်ဟုတ်အဲမိုင်းဆိုးထွားကြများတို့ဆက်ပြီးတော့ဇလန်းကိုဆက်ကြိုင်နေပြီပေါ့နော်များတို့ရိုက်ပြမယ်ဆိုရင်အဒီရောက်ဆက်ပြီးလုပ်ပြမယ်ဆိုရင်ဒီတလာပိုင်းနှစ်လပိုင်းလိုက်တော့ဆက်ပြီးလုပ်ပြပါတယ်ဟုတ်အဲပုံဖော်ချင်တာတော့ပေါ့နော်လောကလောင်ရတာမဟုတ်ဘူးဟိုဘယ်လိုပြမလဲဒရမာဆိုတဲ့အတိုင်းလေလောကရည်သားရည်အများကြီးနဲ့ပေါ့နော်တယောက်ပြီးတယောက်နဲ့လို့တွဲနေတဲ့ပုံစံနဲ့မဟုတ်ပါဘူးရည်သားလေးယောက်ကိုဘယ်လိုမျိုးချစ်တယ်ဆိုတာလေးပါပါတယ်အဲ့လိုဆက်လေးပါဟုတ်ပါပေါ့မိုင်းဆိုးကထိတ်ဆုံးရမယ်အဲမိုင်းဆိုးနားမှာနေနေပြီဆိုရင်လေအရာရာနှွေးထွေးသွားသလိုပဲအဲဘယ်လိုပြောပြောမလဲဟိုပေါ့မိုင်းဆိုးကလေဒီတိုင်းရုပ်တည်နေတာလေတော့တကယ်တည်ညော့အနားမကက်ရဲဘူးအဲ့လိုအနားမှာနေပြီစကားလေးပါလေပြောလိုက်ပြီဆိုတော့တကယ်နှွေးထွေးပြီတကယ်အနားကိုမသွားချင်တော့ဟာအဲ့လိုမျိုးလေးပါအဲ့လိုမျိုးပေါ့နော်ဟိုလူတိုင်းလေးစားလူတိုင်းသဘောကျတဲ့တယောက်ဆောင်တယောက်တော့ဖြစ်ချင်တယ်ဟုတ်ဟုတ်အမ်မြောက်ကိုချစ်ပြီးအားပေးကြတဲ့လူရှိလို့မြောက်ဖြစ်လာပါအဲ့ဒီကောင်မြောက်ဟိုပေါ့နော်ပြောမဆိုမြောက်ပါခဲ့ရင်ညတောင်းမှမာတယ်လို့မြောက်လည်းချစ်ပေးကြပါလို့ပြောချင်ပါရဲ့